ဆိုတော့ကျွန်တော်ဆိုင်မှာရှိတဲ့ခက်ဖြတ်ကလေးတွေကိုကျွန်တော်ပြပေးမယ်။ဆိုတော့ခက်ဖြတ်လေးတွေကဒီအတန်းမှာပြီးတော့ဒီနားလေးမှာဆိုတော့ဒီဟာလေးတွေရှိမယ်ဗျာ။ဆိုတော့အရင်ဒီကောင်လေးနဲ့စပြပေးမယ်။ဒီမှာဒီတဲတဲလေးကအဲ့ဒါက Stellar ခက်ဖြတ်ကလေး။ဒီဟာလေးရှိမယ်။ဒါ Stellar ခက်ဖြတ်လေးပြီးရင်ဒီကောင်က Monotuff ဒါတော်ရုံကျိုးမလွယ်တဲ့ဟာပေါ့နော်။အဲအကြမ်းခံတဲ့ခက်ဖြတ်တော်ရမကြိုးပြီးတော့နောက်တစ်ခုကဒါမိုနိုရဲ့ dust catch ဒါကြတော့သူကခက်ပြမှုန့်လေးတွေကိုရှင်းရလွယ်တဲ့ဟာလေးသူကအမုန်းတိတ်တိတ်လေးမထွက်အလိတ်လိုက်ထွက်တဲ့ဟာမျိုးပေါ့နော်ပြီးရင်နောက်တစ်ခုကကြတော့ color pencil တို့ခက်ပြလေးတွေဒီကောင်အယောင်3ယောက်နဲ့လာတယ်မဲ့တူတူပဲဆိုတော့ဒီကောင် color pencil တွေဖြတ်ဖို့အတွက်သုံးတဲ့ color pencil eraser ပြီးရင်ဒီကောင်ကကျွန်တော်လည်းဆွဲတော့ငါကျွန်တော်အများနဲ့သုံးနေတဲ့ phoenix soft eraserအဲ့ဒါမျိုးပုံစံတူတခြားဒီဇိတ်တွေထွက်တယ်เนาะအဲ့မဲ့ကျွန်တော်သုံးတာက Phoenix ဒီဇိတ်ဒီကောင်ကတော်တော်လေးသုံးလို့ကောင်းတယ်အာမခံတယ်ပြီးရင်ဒါကြတော့အချောင်းနဲ့ဟာလေးတွေခက်ဖြတ်ချောင်းနဲ့လိုက်ဟိုက်ပေါ့ဒီကောင် Mono Zero Mono Zero ကိုသွား flat နဲ့ round ဆိုပြီးနှစ်မျိုးရှိမယ် flat ကကြတော့သူအပြား round ကကြတော့သူအလုံးတက်တက်လေးပေါ့เนาะအဲ့လို details လေးဖြတ်ဖို့အတွက်အလင်းဖောက်ဖို့ပိုင်းရပေါ့ဒါ Mono Zero သူ့ဆန်လေးလည်းတစ်ခါဝယ်လို့ရတယ်ပြီးရင် mono zero ကိုနည်းနည်းဈေးတက်တာရဟာ budget ထဲကလိုချင် mono knock လေးရှိမယ်ဒီကောင်ကကြတော့ငါအဆန်က mono zero ရေလောက်မသေးဘူးပေါ့နော်ဆိုတော့ဈေးကတော့ပိုအများကြီးပိုတက်တာရယ်အဲ့ဒါလေးလည်းအဆန်လေးနဲ့ရှိမယ်ပြီးသွားရင်ဟိုးအနောက်ကဟာလေးအဲ့ဟာလေးကကြတော့ဒီကောင်နေက electric eraser electric eraser ကြီးကသွားဒါမျိုးဟာလေးဒီကောင် motor နဲ့လဲပြီးဖြတ်တဲ့ဟာရယ်ပေါ့နော်တကယ်ထည့်ပြီးတုံးရတဲ့ဟာရယ်ပေါ့ဒီမှာကအယောင်က2ယောင်ရှိမယ်အဲ့ဒါအဖြူနဲ့အနဲ့ယောင်ရှိမယ်ပြီးတော့ဒီမှာဒီခလုတ်လေးနှိမ့်လိုက်တော့လဲပြီးတော့မှအဲ့လိုမျိုးဖြတ်တာသူကဘေးလေးမှာကအဆန်က2မျိုးရှိမယ်အသိန်းနဲ့အကြီးပြီးတော့ဒီကောင်တွေကဒီလိုအဆန်တီးတန့် refill ပေါ့နော်အခုရေ50ဘိုင်ဘူးလေးနဲ့လဲလာရယ်ဆိုတော့ဒါက electric eraser ပြီးတော့နောက်ဆုံးတစ်ခုကြံသေးတယ်အဲ့ဒါလေးခြံထားခဲ့လို့မရဘူးအဲ့ဒါလေးကဒီကောင်လေးဒါတန်ရောက်စိန်ခဲပြတ်လို့လူသိများကြရဟာပါเนาะ Needable Eraser ဒါမှ Needed Eraser လို့လည်းသိကြရဲပြီးတော့ဒီကလူရကြတော့ဂျုံခဲပြတ်ပေါ့ခဲပြတ်ပြော့အဲ့လိုမျိုးသိကြရပါเนาะဆိုတော့ဒီ Needable Eraser လေးတွေဒီကောင်လဲ Phoenix Design ပဲဆိုတော့ကျွန်တော်ဒီ Soft Eraser က Needable Eraser က Phoenix Design ပဲသုံးပါတယ်ဒီနှစ်မျိုးပါเนาะဒီ Needable Eraser ကလိုချင်တဲ့ပုံစံအတွင်းလို့ရရဲလိုချင်တဲ့ပုံဖော်လို့ရရဲပါเนาะပြအဲ့လိုမျိုးလုံးထားလို့လည်းရရဲပြမချုံလေးပုံဖော်ပြီးအဲ့လိုဖြတ်လို့လည်းရရဲတော်တော်လေးအသုံးဝင်နေပေါ့ဆိုတော့ဒါရတော့ဆိုင်မှာရှိတဲ့ခက်ဖြတ်ကလေးပါပြီးတော့ဒီခက်ဖြတ်လေးတွေအပြင်တခြားပုံဆွဲဖို့တော့ပကြီးပစ္စည်းလေးတွေလောအလာခဲ့ရင်ကျွန်တော် Artwork မြန်မာမှာအဆုံရှိပါရဲ့လို့ဒါ Facebook Page နဲ့မှာလို့ရပါတယ်နော်ကျေးဇူးတင်ပါတယ်